ဒီနေ့ကျွန်တော်တို့ရဲ့ Vivo Y17s ဒီသင်းကျော်ထဲမှာကိုကဒီစပလေးချက်ချင်းဒီဇိုင်းလှလှပုံလေးဝဲခြင်းနဲ့ဆိုလို့ရှိရင်ဒါလေးရွေးချယ်စရာဖြစ်မလားဒီနေ့ကင်မရာတွေကိုလည်း real life camera test လေးလုပ်ပေးသွားမယ်ဒီဖုန်းထဲမှာဟန်ဒီအကျိုက်ဆုံး feature လေးငါးခုရှိတယ်အဲ့ဒါလေးကိုပြပြပေးသွားမှာဖြစ်တဲ့အတွက်ကြောင့်လို့အစနေ့ဆုံးနေ့ကြည့်ပေးပါ let's get started ဟန်ဒီပြပစ်ကနေကျေးဇူးလိုက်ပါတယ်ဟန်ဒီတက်တက်ရှိပါတယ်ကဲ ဒီရကင်မရာဆက်တက်လေးနဲ့စထရချာလေးကတော်တော်လေးကိုကြက်တည်ရှိပြီးတော့စမတ်ကြတဲ့ဘက်ကိုသွားရပေါ့နော်အာလေးတောင်းကက်တော့ပုံစံလေးတွေရတယ်အခုနောက်ပိုင်းမှာ တော်တော်လေးအဆင်ပြေအလင်းရောင်ကောင်းတဲ့နေရာတွေမှာဆိုလို့ရှင်မျက်နှာ ကင်မရာဆက်တယ်လေးရလဲလှတယ်တက်တက်ရရရှိရအဓိကကတော့ဘောနော်လက်ထဲမှာကင်ရတဲ့အခါမှာဆိုလို့ရှင်သူပပပြပြလေးနဲ့ချစ်ချစ်လစ်လစ်လေးဖြစ်နေတာဝမ်းထဲကင်သုံးရတာအဆင်ပြေရအဲ့ဒါတော့ဟန်ဖီလင်ကောင်းတာကတော့ဒီဖုန်းကိုကင်လိုက်တာနဲ့သဘောအကျဆုံးအချက်လို့ပြောလို့ရတယ် IP54 dust and water resistant ထည့်ပေးထားတယ်။အန်တီလေဗယ်ပေါ့နော်ဒီလေးသိန်းကျော်ဆိုတဲ့ဖုန်းမှာဒီလိုမျိုးရေစုခံတယ်ပြီးတော့ဖုန်တန်တဲတန်အောင်လဲခံနိုင်တဲ့ IP54 ထည့်ပေးထားတာယူဇာတွေအတွက်ဘယ်လိုအပ်တဲ့ဖြစ်တယ်လို့ပြောရမှာပဲ။ကင်မရာကိုဆန်ရကြည့်ရတာသူရဲ့ 50 megapixel ကင်မရာဆိုလို့ရှင်အလင်းရောင်ကောင်းကောင်းအောင်ပါလက်ငိမ့်ငိမ့်လေးနဲ့ brightness လေးကိုကောင်းကောင်းလှလှလေးထွက်တယ်။ဟန်ဒီအရှိမပြောခဲ့သလိုပဲစကင်တုံးမှန်ပြီးတော့ကာလာမှန်တာလေးတော့သဘောကျတယ်။သူရဲ့ OS ဘက်မှာဆိုလို့ရှင်တော့ Android 13ကိုထည့်သုံးပေးထားတယ်ပြီးတော့နောက်ဆုံး version update ဖြစ်တဲ့ဖန်နက်OS 13ကိုထည့်ပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီဖုန်းကအပဒိတ်လည်းဖြစ်တယ်။ဆော့ဖ်ဝဲပိုင်းကတော့ဟန်ဒီအရှိမအမြဲတမ်းဗီဒီယိုဖုန်းတွေမှာပြောခဲ့သလိုပဲဗီဒီယိုဖုန်းရဲ့ဆော့ဖ်ဝဲဆိုလို့ရှိရင်ဗီဗိုမှဗီဒီယိုဖြစ်နေတဲ့သူတွေတော်တော်လေးသုံးလို့ကောင်းပြီးတော့ယူဇာအင်တာဖေ့စ်မှာတော်တော်လေးကောင်းတဲ့ဖုန်းလေးဖြစ်တယ်။ဆိုဒီဖုန်းကလည်းသူ
at least အခု စမ်း သုံး ကြည့် ရ တယ် လို့ battery ကကြာရှည်ခံတဲ့အထိမှာပါတယ်။ charging speed အနေနဲ့ကတော့ 15 watt ဒါပေမဲ့ဟန်ဒီသဘောကျတာက type c ဖြစ်သွားတယ်။အောက်မှာ 3.5 mm jack လေးကလည်းပါနေသေးတယ်။ကဲ performance နဲ့သူရဲ့ storage ကိုစိတ်ဝင်စားနေတဲ့သူတွေအတွက်သူက MediaTek ရဲ့ Helio G95 12nm chipset ကိုသုံးပေးထားတယ်။ 6GB RAM ကိုမှ external 6GB RAM ထည့်ပေးထားတယ်။ 128GB နဲ့လာတာဆိုတော့ဒီ4သိန်းကျော်ကျော်ဝင်ကျင်မှာဆိုလို့ရှိရင် daily usage တွေကောင်းကောင်းသုံးလို့ရတယ် application တွေများများကို ACC ထည့်ပြီးသုံးလို့ရတယ်။ fingerprint ကတော့ side mount fingerprint နဲ့ power button နဲ့တွဲပြီးတော့ထည့်ပေးထားတယ်။ handy ဖွင့်ကြည့်လိုက်တဲ့အခါမှာ20 second လောက်တော့စောင့်နေရတယ်။Any first impression မှာဒီဖုန်းကိုမြင်ရသလောက်ပေါ့နော်သူရဲ့ဖုန်းကြောင့်တော့ specification တွေတော်လေးကိုစုံသွားပြီဆိုတော့ဟန်ဒီအရှိမပြောခဲ့သလိုပဲဒီဖုန်းလေးကဆိုလို့ရှိရင် design လက်လာ display ကျကျနဲ့ battery ကြာရှည်ခံတဲ့ဖုန်းမျိုးရရှိနေဆိုလို့ရှိရင်တော့နေသိန်းဝန်းကျင်မှာ Vivo ဖုန်းကိုမှရရှိနေတဲ့သူတွေအတွက်ဒီဖုန်းရွေးချယ်လို့ရတယ်လို့ပြောနေနေကုန်ချုပ်လိုက်ပါတယ်ဒီဖုန်းမှာသူရဲ့အားနည်းချက်လေးတွေလည်းရှိနိုင်တယ်ဆိုတော့ဟန်ဒီတိတိကျကျသုံးကြည့်ပြီးတော့ full review မှာပြန်ပြောပြပါမယ်စနေဆုံးကြည့်ပြရတဲ့အတွက်ကျေးဇူးတင်ပါတယ်ဒီ video လေးကိုကြိုက်တယ်ဆိုလို့ရှိရင်တော့ like and share လုပ်ပေးပါအောင်အားလုံးမတက်တာ